ก็คือว่าเราเทมีนะเราเทมเอาเอเซ่บอกว่ายินได้บอก อะไรสิเดี๋ยวไม่ใช่หรอกสิเดี๋ยวเกี่ยวเปล่าหรอเข้าไปกูได้ MVP เดี๋ยวมาแล้วเออกูได้เตียวสองโหกูว่าตัวโหเตียวสองมีลบผิดตาปูม้าเลยวะเนาะอะไรမျိုးนี้ดิดีว่ามิวสิกวิดีโอคือถอดแต่คาจ้าไปโชว์ชินเนาะชิ้นตัวตรงเนี้ยก็โหดายเตียวสองกูปูม้าว่ะเข้าแล้วช่วยในพอยต์กูนี้มาด้วยใต้ยนต์แต่เนี่ยต้นชาไปแล้วแท่นน่ะอยู่ไม่เอาเลยเฮ้ยก็ตันยอสิมาเป็ดไหนตัวที่ดีล้วนเลยเนี่ยเล็กชิตัดสั่นตัวตีไปเล
ချမ်းမှာဖျော်ဖြေရမယ်ပြိတ္တတွေတွေ့ရမယ်เนาะยางกงตะเจมาเว้ยบ่เนาะไอ้ตัวจนเราโจติมิปินเซนดาอะไรชื่อพี่แล้วจนเราไลฟ์โชว์คุยถั่วแม่นี่โหจนเรายินคงนี่ครับไลฟ์โชว์คุยอ่ะถั่วแม่นี่เลยบ่เลยจะปีมาเพิ่นครับจะปีมาเพิ่นเลยครับจะเอาประมาณนี้ครับจะยางกงมาชื่อแม่ MRT ฟอร์แมตมาชื่อมาครับครับครับดีแล้วมาก็เราดีกว่าจนเราติดตลอดบ่เนาะจนเราเฟรนด์โซก็ลืมกงบาเลย MRT ฟอร์แมตだแม้กูซ้ายอ่ะแล้วดูแมนเดลมาทวาพี่แล้วโหยกชินย้ายไปชื่อเลยบอกเลยกูซ้ายน่ะไม่เตะจ๋าဒါမဲ့စနေရဲ့ဗန်ဒီရဲ့ကျွန်တော်ရတော့တည်တည်ချာချာရှိရအမဒီဖော်မှာပေါ့။ဒါဆိုရောပါဘူးလား။ညဆူတော့ကျွန်တော်တည်တည်ချာမသိဘူးခင်ဗျ။ဟုတ်။ဒါဆိုမသိသေးဘူးဆိုဒီနေ့ကတော့ဒါနှစ်ယောက်တူတူမဖြစ်တော့ဘူး။တူမဖြစ်တော့တော့ဟောဟောညဆူကတော့ तू နေသွားမှာလား तू ရန်ကုန်မှာနေနေတာလား तू တည်တည်ချာဝယ်ပွဲမရအောင်ဖြစ်နေရပေါ့နော်။သူတို့ကြတော့ဟိုဟိုဟိုနှစ်တိုင်းသူတို့နဲ့သွားနေတယ်တခြားမန်နေတွေရှိရအောင်အဲ့မန်နေတွေကလည်းသူတို့မဲပြန်ခေါ်ရဲဆိုတော့သူတို့ကအဲ့လိုမျိုးသွားပြစ်မယ်နဲ့တူတယ်ဒါမဲ့ကျွန်တော်သူ့ရဲ့ဆုံးမချက်ကိုတည်တည်ချာမသိသေးပါဘူးဗျဟုတ်တူတူရှင်းနေတာပါဗျဟုတ်အဲ့တော့ရှင်းနေတော့သူ့ကိုတော့အဲ့လိုမျိုးတကယ်သွားမယ်ဆိုဆွဲထားဖို့ဆန်စစ်ကူးလည်းရှိလားအဲ့လိုမျိုးတော့မရှိပါဘူးဗျဘာလို့လဲဆိုတော့ကျွန်တော်ကတကြံဆိုပေမဲ့လည်းကျွန်တော်ကပျော်ပါလာတယ်အလုံးလုံးရတာပုံများလာဘူးကျွန်တော်ကပြိတ္တအတွက်ပဲကျွန်တော်ကဒီတချင်းဆိုရမယ်ပြောပြရမယ်အဲ့အတွက်ပဲကျွန်တော်အားခဲပြတာများတယ်တကယ်ချင်းနေနဲ့လျှောက်မသွားပြဘူးမန်တက်ဆိုရင်မန်တက်မှာဒီတိုင်းထိုင်နေရပဲဆိုချင်ညာတက်ဆိုမယ်တကြံအတွက်ဘယ်လိုပုံတွေဆိုမလဲဘယ်လိုမျိုး performance တွေလုပ်မလဲဆိုအောင်မယ်သူလည်းသူ့ဟာသူပြင်ဆင်ပြသလိုကိုလည်းကိုယ့်ကိုပြင်ဆင်ပြပါအလုပ်ကိုပဲတောင်းဝင်ကြရအောင်ဒါပေါ့ဗျဟုတ်ကျွန်တော်ကအဲ့လိုမျိုး feel လာသလိုပဲကျွန်တော်ဟိုအသေးချာကြီးမပြောရဲဘူးဗျဟုတ်ပြင်ဆင်အများကြီး surprise လုပ်နေကြတယ်အဲ့လိုမျိုးကျွန်တော်တင်လဲတင်လာတာစင်ကြီးကတော့ကျွန်တော်ကလည်းမျိုးပြကျွန်တော်ကိုယ့်ဟာကိုဒီအမေဟိုဘယ်လိုပြောကိုမှုလေးနဲ့ပဲကိုယ့်ဟာကိုလှုပ်ရှားပြတာများတော့လေကျွန်တော်ခုလက်တော့မှာတော့ကျွန်တော်ဒီဟိုဟာကိုဒီတတိယခုတော့ချင်းနေစုပြီးတွင်းပြနေလေးငါ့ဖို့ရှိအဲ့လေးငါ့ဖို့တော့မှာကျွန်တော်အမေမရှိရရာသေးဆိုတဲ့ပုံကိုကျွန်တော်တော်တော်ကြိုက်နေပါတော့အဲ့တချင်းကိုတော့ကျွန်တော်ဒီကလောမှာသွားပြီးတော့ music video ရိုက်ကူးရလို့မယ်ပြီးသွားရင်တော့ဒီမိုးတို့ပါတို့လို့ပဲပြိတ္တလေးစင်ကြယ်နေနဲ့ပေးဖို့အရည်လို့ကျွန်တော်တော့စဉ်းစားထားပါပဲဟုတ်အဲကျွန်တော် live show ပြတော့ပါမယ်။တုံးတယ်လည်းထွက်မယ်လို့ပြောလိုက်ရင်ကျွန်တော်ပြစ်ထားရယ်ဒီပစ္စည်းကြီးကိုခဏခဏကျွန်တော် play လို့စိတ်ကောက်တာခိုင်းတယ်နော်။အဲ့တော့ကျွန်တော်အဲ့လိုမျိုးပြစ်ထားအောင်မဟုတ်ပါဘူး။ကျွန်တော်အလုပ်လုပ်နေတာ။ကျွန်တော်လုပ်နေစူးစမ်းလုပ်နေတာ။အဲကျွန်တော်ဒီတချမ်းပြီးသွားတာနဲ့ကျွန်တော်လုပ်ထားတဲ့အလုပ်လေးတွေကိုဖြည်းဖြည်းချင်းပြတ်တက်ရအောင်ဖြစ်မှာခင်ဗျာ။ကျွန်တော်ဖြည်းဖြည်းချင်းတည်ပြီးတော့စူးစမ်းနေတဲ့အလုပ်တွေလည်းရှိပါတယ်။ကျွန်တော်ဒါအကောင့်ထဲမပေါ်လာသေးတဲ့အတွက်ကျွန်တော်ပြောပြသေးတာပါနော်။ဒါပေမဲ့ကျွန်တော်အများအားကံလာမှုပေးနိုင်မယ်အလုပ်တွေကျွန်တော်ချိုးစားပြီးတော့နေတယ်စိတ်ချပါလို့ပြောတယ်ကျွန်တော်စိတ်ချပါတယ်โอเคကျေးဇူးပါ Thank you ပါ